အကျိုးပေးတဲ့အချိန်ကမှလည်းအတိတ်ကရှိပါတယ်နော်ဒါကြောင့်လောကရာနေဟခေါက်ဆံငှက်ပြန်တန်းနဲ့တွေ့တယ်ဒီလိုလေးပြောတယ်ဒီခေါက်ဆံငှက်ကိုတချို့နေရာမှာတော့တစ်တောင်ငှက်လို့လည်းခေါ်ပါတယ်ဒီတစ်တောင်ငှက်များဒီပြန်တန်းပြီဆိုလို့ရှိရင်တတမထဲတခြားငှက်ဒီလိုတန်းပြီးတော့မပြန်ဘူးနှိမ့်လိုက်မြင့်လိုက်နှိမ့်လိုက်မြင့်လိုက်ဒီလိုပြန်တယ်သံဃာကြီးမှကျင်းနေတဲ့အချိန်ကမှလည်းလောကရာဆိုတာကဒီလိုပဲအနိုင်အမြင့်ရှိပါတယ်နော်နေနိုင်မြင်လိုက်ရှိတော့ကံဒီကိုထူထောင်ခဲ့ခြင်းအချိန်ကမှအနိုင်အမြင့်ကရှိနေတဲ့အတွက်ဒီကံဒီကလည်းဘာဖြစ်လို့အနိုင်မြင့်ရှိရလဲစိတ်နေစိတ်ထားအပေါ်မူတည်တယ်နော်စိတ်နေစိတ်ထားတွေကအနိုင်အမြင့်အတက်ကျရှိနေတော့အကျိုးပေးတဲ့အချိန်ကမှလည်းအနိုင်အမြင့်အတက်ကျရှိပါတယ်ဒါနကိုနှစ်ရှင်လိုလိုပြုနေတဲ့ပုံစံတွေပို့ပြီးတော့နားလည်ပါတယ်တခါတလေစိတ်ထက်တန်ပြီးမဲ့တခါတလေတချို့တချို့ရည်တည်ကြတော့အကြောင်းကအမျိုးမျိုးကြောင့်ပေါ့လေစိတ်မထက်သန်တဲ့နေလည်းမရှိဘူးလားရှိနေတယ်အကြောင်းအမျိုးမျိုးပဲဒါကတော့ကိုယ်အကြောင်းနဲ့ကိုယ်ပဲဒါကြောင့်သူကအတက်အကျအနည်းငယ်ဆိုတာဘယ်ကောင်းမှုကုသိုလ်ကံကိုပဲထူထောင်နေဖြစ်စေအတက်ကျအနည်းငယ်ရှိပါလေကံဒီမှာအတက်ကျအနည်းငယ်ရှိတော့ဒီကံဒီကြောင့်အကျိုးတွေရရှိတဲ့အချိန်ခါမှလည်းအနည်းငယ်ဆိုတာရှိမယ်ဒါကြောင့်ဒါဟာဘာဖြစ်လဲဘောအောအမောင်တို့အိဋ္ဌဝတ္တိဤတန္တရာဝဇိယဒုက္ခနဲ့သရဏဏနမကျင်းဒီကျေဆွ၍တေပြေသွန်ချရအောင်သောပုဂ္ဂိုလ်ဤတဏ္ဍာ၌မြည်သည်ဤတန်ဤလောကတန်ဒီကနိဗ္ဗာန်အမြဲနှောင်ဖွဲ့၍ထားပါပေ၏ဒုံမေသိင်တို့သည်ဇောရခုသာဓမြတို့သည်ဇောရကိင်ခုသာဓမြတို့သည်ဟုတ်ကြပါကုန်သလားကဲသင်တို့ဟာခုသာဓမြဟုတ်ကြရဲ့လားသူကမေ့ကြည့်တယ်မဟုတ်ဘူးလေမဟုတ်တဲ့အချိန်ကကျတော့ဘာဖြစ်လဲဣမတ္တလောကတာသစ္စာကိရိယာနာမအဘောတယောဣမတ္တလောကတာဤလောကအဖို့သစ္စာကိရိယာနာမသစ္စာကိုပြုခြင်းသစ္စာဆိုခြင်းဖြင့်ဒီအဟုတယောတ ত্ত্ব တို့ရဲ့မိကိုအထာယဖြစ်ပါ၏ဒီလောကမှာသစ္စာဆိုခြင်းဆိုတာကသရဝတို့ရဲ့မိကိုအထာယဖြစ်ပါတယ်တသမတဗိမိယတိအမေသောရဟတိမတ္တတုအထနာသောရမမတ္တတုတိသစ္စာကိရိယာကတောထကရောထသတ္တမထူကြောင့်တပိပိသင်အလုံးစုံတို့သည်လည်းပဲတင်တို့အလုံးစုံတို့သည်လည်းပဲအမိငါတို့သည်သောရခိုတာတမြတို့သည်ယတိအကယ်၍ဖြစ်ကြအပါကုန်မူကဟတိစင်ဒီမတ်တတို့နိမ့်ပါစေတည်းအထာထိုကဲ့သို့ခိုတာတမြမဟုတ်အထာထိုသို့မဟုတ်ဖဲနာသောရခိုတာတမြတို့မဟုတ်ကြအပါကုန်မူကမမတ်တတို့မနိမ့်ပါစေတည်းဣတိဣသောနှင့်သစ္စာကိရိယာသစ္စာပြုခြင်းကိုကရောထပြုကြပါကုန်လော။သင်တို့ဒီတိုင်းသစ္စာဆိုကြမှာသစ္စာပြုကြကြမှာနော်။ဒုဟာခုသတ္တမြမှန်ခဲ့မယ်ဆိုလို့ရှိရင်ဆင်းကနင်းပါစေ။ဒုဟာခုသတ္တမြမဟုတ်ခဲ့ဘူးဆိုလို့ရှိရင်ဆင်းမနှင်းပါစေတည်းလို့ဒီလိုသစ္စာဆိုပါဆိုပြီးတော့သူကအကြံဉာဏ်ပေးတယ်။အကြံဉာဏ်ပေးတဲ့အချိန်ခါမှာသုံးချိန်သုံးရောက်တော့လွတ်လင်အလုံးကလည်းမကလွန့်လင်းအကြံဉာဏ်ပေးတဲ့အတိုင်းပဲအကုန်သစ္စာဆိုကြတယ်သစ္စာဆိုလိုက်တဲ့အချိန်ကကြတော့ဘာဖြစ်လဲဟတိဥပါကံတုံးဖြင့်နတကောတိဟတိစင်ဒီဥပါကံတုံးဖြင့်ကယောအန္တောမှာလည်းပဲနတကောတိမစွမ်းနိုင်စင်ကအနတ်ကပ်ဖို့တော့မစွမ်းနိုင်ဘူးဝိဝရံတောပလရယတိဝိဝရံတောမိဩလည်းရပလရယတိထွက်ပြစ်လေဤစင်ကမိဩပြီးတော့ထွက်ပြစ်သွားတယ်ဆွမ်းပြီးလာတဲ့အချိန်ကကြတော့ဒီစင်ကိုပြန်ဖမ်းတယ်ဖမ်းပြီးတော့တခါတည်းချွန်းနေလန်းနေနဲ့ထိုးဆွပြီးတော့တခါပြန်ပြီးတော့ဆောင်းကြပြန်တယ်။ဆောင်းလိုက်တဲ့အချိန်ကကျတော့ဘာဖြစ်လဲ။ဟတ်တဲ့ဥပနိဒုဏတကောမှာဘယ်လိုမှဆင်းကိုပြန်ဆောင်းယူဖို့ရန်အတွက်မစွမ်းနိုင်ဖြစ်နေတယ်။မစွမ်းနိုင်တဲ့အကြောင်းကိုရှင်မင်းတင်ပြတဲ့အချိန်ကကျတော့ရှင်မင်းကတကယ်ဒီလူတွေအပေါ်ကနေပြီးတော့ဖျားရီအုပ်လိုက်။ဖျားရီအုပ်ပြီးတော့ဆင်းနေစေဆိုပြီးတော့ထပ်ပြီးအမိန့်ချပြန်တယ်။အမိန့်ချလိုက်တဲ့အချိန်ကကျတော့မှဆင်းကလည်းဘာဖြစ်သလဲ။ရှင်းကတဲ့နှစ်ဆက်ကျင်းလုံးတဲ့အတန်ဒီအော်ပြီးတော့အတင်းထွက်ပြေးသွားတယ်ထွက်ပြေးသွားတဲ့အချိန်ခါကျတော့မဖြစ်တည်းဂုံးတိုက်တဲ့ရွာစားကိုရှင်မင်းကလှမ်းခေါ်လိုက်တယ်ကဲအမောင်ဒီရှင်ကဒီမကလူလင်ဥဆောင်နေတဲ့ဒီခိုးတာဓမြခြင်းကိုနင်းမို့ရအတွက်အလိုမရှိဖြစ်နေတယ်ဘယ်လိုအကြောင်းကြောင့်လဲမင်းကြည့်တော့အရှင်မင်းများဒီမကလူလင်ကမန္တန်အတက်ကိုသူကတတ်ပါတယ်သူတတ်ပြီးနားလဲမန္တန်ရဲ့အမှုဘောကြောင့်ဒီအရှင်ကမနေခြင်းဖြစ်တယ်ဆိုပြီးတော့သူကဒီလိုပြန်ပြီးတန်တော်ဦးတင်တယ်။တင်လိုက်တဲ့အချိန်ကကျတော့ထိုအချိန်ကမှရှင်မင်းကနေမကလူလင်အခေါ်ခိုင်းလိုက်တယ်။သိမှမန္တန်ရှိသလားဆိုပြီးတော့မကလူလင်ကိုမေးကြည့်တယ်။မေးကြည့်လိုက်တဲ့အချိန်ကကျတော့နတ္တိဒေဝမေချံမန္တောသစ္စာကိရိယံပဏ္ဏမေချံကရိမယတိအာမေရိညောသောရမတ္တတုအထနာသောရမမတ္တတု
You watch him, Mimia, Major, and you know yet than that, Mando, Mandandi, Nati, Mahiba. Maya, General Mutu, did this, I really had this, so Jingo, Grima, Bilo Javago, eat. You're not Bandama, Mandan Suraga, Mahiba, would have been at this, so Rijabare, Pelusule. I mean, I do it in your me, so I could not have yet, I gave you Fijabago Muga. Had he seen him, I did do never, did he? At that, to the moment, so I could not have yet. Nahondi, Mefijabago Muga, at his in the Mamma Tadu, Maneba, Zedri, it is a disagreeant, this is a jingle green, my Bujabago E. Maro, that really shimmy, a kuda damia chicken, so you see in the Neba Zedri. Maro, that really shimmy, a kuda damia, Mohokabu solution, that is in the Maneba Zedri, so you know, you know, deal with this, so what is, so you can eat them yet. ပဲနေတော့ဉာဏ်ဟပရိသတ်တိအဲ့ဒီတော့သစ္စာဆိုရပါဘူးဟမ်ဆိုရအောင်တော့ကံတကုထူတော်တဲ့နော်ကံတကုထူတော်တဲ့နေဆိုတာကတော့ဒီလိုပါဘုန်းကြီးတို့ငါးပါးသီလမြည့်ရင်တော့ပိုကောင်းပါတယ်ငါးပါးသီလမြည့်ခဲ့မယ်ဆိုရင်ပိုကောင်းတဲ့ဆိုတာကသီလဤဟုသောမြေပေါ်မှာစဉ်းစားကြည့်တဲ့ယက်တည်ပြီးတော့ဒီလိုသစ္စာဆိုရင်ဒီသစ္စာတွေကသစ္စာပါရမီပဲအောင်မြင်တတ်ပါတယ်သီလဤဟုသောမြေပေါ်မှာယက်တည
အသက်လေးချင်းသေးသေးသူ့တကောငါဘယ်တော့မှမတတ်ဘူးဆိုပြီးတော့ဒါသစ္စာလေးချံပြုတာပဲအဲ့ဒီပြုတဲ့အတိုင်းမိမိစိတ်ကိုပြုတဲ့နေ့ကစပြီးခိုင်ခိုင်မာမာစောင့်ကြည့်ထားဖို့တော့လိုအပ်တယ်အလားတူပဲဉာဏ်နဲ့သိခါဖို့လိုတယ်ပုံစံတူပဲခိုင်ခိုင်မာမာစောင့်ကြည့်ရတဲ့ဒီလရှိနေတဲ့ပုံစံတွေအဖို့ဒီလိုသစ္စာဆိုခဲ့မယ်ဆိုလို့ရှိရင်အောင်မြင်မှုဆိုတာရတတ်ပါတယ်အောင်မြင်မှုရတတ်တယ်ဆိုတာနဲ့ပတ်သက်ပြီးဘုန်းကြီးနည်းနည်းလေးသတိရတော့ကာဏတိပါယနာစက်မှလာတဲ့သစ္စာဆိုခန်းလေးတစ်ခုပြောမယ်ကာဏတိပါယနာယတိကြီးကယတိဘောနဲ့နှစ်ပေါင်း90ကျော်နေပြီးတဲ့အချိန်ခါမှာဥယျာဉ်တော်တစ်ခုရောက်သွားတယ်ဥယျာဉ်တော်မှာကျောင်းလေးတစ်ဆောင်ရှိတယ်အဲ့ဒီကျောင်းလေးတစ်ဆောင်ကတော့ဆောက်လုပ်သွားတဲ့ဒကာလေးကတော့ကွယ်လွန်သွားပြီးသူ့ရဲ့သားသမီးတွေကျင်းခဲ့တယ်သားလုပ်တဲ့ပုဂ္ဂိုလ်ကသူ့ရဲ့ကျောင်းတော်လေးကိုဒီဥယျာဉ်တော်အတွင်းရှိကျောင်းတော်ကိုယတိကြီးတစ်ပါးကြွလာပြီးဆိုတဲ့သတင်းကြားတော့သူရဲ့အင်ရှင်မနဲ့ကလေးလေးပါခေါ်ဆောင်ပြီးတော့ဒီကျောင်းတော်ကိုလာတယ်။မိဘတစ်ပါးကကျောင်းပေါ်မှာတက်ပြီးတော့ယနေ့ကြီးနဲ့သကသမီးအလှပတန်လှပပြောနေတယ်။ကလေးလေးကအောက်မှာဂျင်လေးတစ်လုံးနဲ့ဆော့တယ်။ဂျင်လေးကတောင်ဖို့အခေါင်းပေါက်ကလေးနဲ့ဝင်သွားတော့ကလေးကလက်နဲ့လှမ်းပြီးနှိပ်လိုက်တော့အထက်ကမွေးရပေါက်လိုက်တော့ကလေးကအစိတ်တက်ပြီးမိတ်သွားတယ်။မိတ်သွားတဲ့အချိန်ကကျတော့အင်ရှင်မကလည်းကိုယ်သားဖြစ်တဲ့အချိန်ကကျတော့အရှင်ဗျာအရှင်ပြတော့ယတိယဟန်ဆိုတာကသေဝပညာအတက်တွေတက်ပါတယ်ဒီကလေးအသက်ရှင်အောင်အရှင်ပြကဲပါဟာငါလည်းဘာမှမတက်ဘူးမတက်ရင်ဘာလုပ်မလဲငါတခုတော့ရှိတယ်ငါသစ္စာတော့ပြုတ်ပေးမယ်ငါသေဝအတက်ပညာတော့မတက်ဘူးဆိုပြီးသူကသစ္စာစပြုတ်တယ်ဘယ်လိုယတိကသစ္စာစပြုတ်လဲငါဒီတဲ့ယတိဘုရားနဲ့နေခဲ့တာနှစ်ပေါင်း90ကျော်ပြီဖြစ်ပါတယ်ယတိဘုရားမှာ9ရက်ပဲပြောမွေးခဲ့တယ်ရန်နှစ်ပေါင်း90လောက်ကမပြောဘူးပဲနဲ့ယတိဘောမှာနေရပါတယ်အဲ့ဒီသစ္စာစကားမှန်ကန်ခဲ့ပါလေဒီကလေးရဲ့အစိတ်ပြေပါစေဆိုပြီးသစ္စာပြုဟုတ်သူမှန်တာပြောတာပဲမှန်တာပြောလိုက်တဲ့အချိန်ကကလေးကမျက်လုံးဖွင့်ကြည့်တယ်ခေါင်းမှာရှိတဲ့အစိတ်တွေကျသွားတယ်ကဲခေါင်းမှာရှိတဲ့အစိတ်တော့ကျပြီကဲနင်းတို့လင်မယားနှစ်ယောက်နင်းတို့လည်းကဲသစ္စာပြုရယောက်ျားလုပ်တဲ့ပုဂ္ဂိုလ်ကဗာသစ္စာပြုတယ်တပည့်တော်ဟာမိဘရိုးရာကဆင့်သက်လှတဲ့လူဌာနဝတ်ကိုသိမ့်မပါပဲနဲ့တပည့်တော်ပြုနေရပါတယ်အဲ့ဒီသစ္စာစကားမှန်ကန်ခဲ့ပါရင်ဒီကလေးရဲ့တန်တမ်းမှအတည်ရှိနေတဲ့အစိတ်တွေလျော့ကြပါစေတည်းဆိုပြီးသူကသစ္စာတိတ်တံပြုအစိတ်ကြတော့လည်းချက်ရောက်သွားပြီချက်ရောက်တဲ့အချိန်ကအင်ရှင်မအလက်ရောက်လာတော့ကဲအင်ရှင်မနင်းလက်သစ္စာပြုတပည့်တော်ဟာဒီယောက်ျားကိုတခါမှမချစ်ခဲ့ဘူးဟုတ်မချစ်ဖက်နဲ့ဒီယောက်ျားကိုပေါင်းနေရတယ်ဒီသစ္စာစကားမှန်ကန်ခဲ့ပါရင်ဒီကလေးရဲ့အစိတ်လျော့ကြပါစေဆိုသစ္စာပြုလိုက်တဲ့လျော့ကြသွားကလေးကောင်းသွားတယ်တောင်းရောင်တမြင်လက်ချင်းဆိုင်ရပြီတောင်းရောင်တမြင်လက်ချင်းဆိုင်လိုက်တဲ့အချိန်ကကြတော့ကဲရှင်ဖျားဘယ်လိုဖြစ်တယ်လဲဆိုပြီးတကားကမေးကြည့်တယ်ငါကွာမာတောင်းရောင်တမြင်လက်ချင်းဆိုင်လိုက်တဲ့အချိန်ကကြတော့ယသိမေးကြည့်တယ်ရှင်ဖျားဘယ်လိုဖြစ်တယ်လဲငါဟာယတိဘောနဲ့ခုနှစ်ပဲပြောတယ်ခုနှစ်လွန်တဲ့အချိန်ကကစပြီးတော့ငါယတိဘောမှာမပြောဘဲနဲ့နှစ်ပေါင်း90လောက်ဆက်လက်ပြီးတော့နေထိုင်ရတယ်ဘာဖြစ်လို့လဲငါကိုသူမြတ်ကြီးကယတိလူတွေကြီးလို့ခေါ်မှရှင်းလွန်းလို့အဲ့ဒီအချက်ကိုသူကကာကွယ်တာပဲသူမြတ်ကြီးကနေပြီးတော့ယတိလူတွေကြီးလို့ခေါ်မှရှင်းလွန်းလို့ငါမပြောဘဲနဲ့ယတိဘောမှာပဲဆက်ပြီးနေရတယ်
ူများတွေဘုန်းကြီးလူတွေလို့ခေါ်မှရှက်တယ်ပေါ့ဒီလိုက်ချင်းလူတွေလို့ခေါ်မှရှက်တယ်ဘယ်လိုလဲဒီလိုက်ချင်းတွေရှက်ကြတယ်အဲ့ဒါပဲဒီလိုက်ချင်းလူတွေကြီးလို့ခေါ်မှသိရှက်တယ်ဘုန်းကြီးလူတွေကြီးလို့ခေါ်မှသိရှက်တယ်အဲ့ဒါရှက်ထန်တဲ့ပဲငါသာသနာပေါ်မှာမပြောမူဘဲနဲ့နင်းနေရတယ်ဆိုပြီးတော့ပြန်ဖြေတယ်အိမ်ရှိယောက်ျားကိုမေးကြည့်လိုက်တဲ့အချိန်ကကျတော့တပည့်တော်ကအမျိုးအနွယ်ကတည်ထားတဲ့ဒါနဝတ်လေးဟာတပည့်တော်လက်ထက်ကျမှပျက်စီးသွားတယ်လို့သူတို့ဘာလို့ကြည့်ရမှာစိုးစိုးသာတပည့်တော်ကဒီဒါနဝတ်ကိုပြုနေတာပါစိတ်ထဲမှာနည်းနည်းလေးမှတရားတရားမရှိဘူးတဲ့ဘိကကြည့်ရမှာကြောက်လို့သာနေသူကဒီဒါနဝတ်ကိုဆက်လက်ပြီးထူထောင်နေရအမျိုးသမီးကိုတခါဆက်ပြီးမေးကြည့်လိုက်တဲ့အချိန်ကကျတော့အမျိုးသမီးကဘာပြောလဲတပည့်တော်ရဲ့အမျိုးနဲ့မှမိဘကသဘောတူညီလို့ပေးစားထားတဲ့အင်းရှင်ယောက်ျားမှန်ခဲ့ရင်ဒီယောက်ျားကိုစွန့်ခွာပြီးတော့နောက်ထပ်ယောက်ျားတစ်ယောက်နောက်လက်ရိုးဓမ္မတာမရှိခဲ့ဘူး။တပည့်တော်ကအကယ်၍များဒီယောက်ျားကိုစွန့်ခွာသွားခဲ့မယ်ဆိုရင်ဒီကောင်မသည်အမျိုးအနွယ်ကိုဖြစ်စည်းနေတဲ့ကောင်မပဲလို့မိကန်ကြီးကဲ့ရကြမယ်။အဲ့ဒီကဲ့ရမှာရှက်တဲ့အတွက်ဒီယောက်ျားအပေါ်မှာနည်းနည်းမှမချစ်ပေမဲ့လို့တပည့်တော်ပေါင်းနေပါလေ။နော်။ကိုချင်းတိလကအလေးကရုပြုတဲ့သဘောမရှိဘူးလား။ရှိနေကြနော်။ဒါကြောင့်သူကသစ္စာဆိုတာကမှန်တယ်ကိုပြောတာပဲမှန်တယ်ပြောနေတဲ့ပုံကိုယ်ရင်းမှာခိုင်ခန့်နဲ့ကိုကျင့်သီလရှိဖို့တော့လိုအပ်တယ်ကိုကျင့်သီလရှိနေရင်မှန်တဲ့စကားပြောဆိုခဲ့ရင်မှန်တဲ့အတိုင်းဒီသစ္စာပါရမီဆိုတာကအောင်မြင်တတ်တဲ့သဘောရှိတယ်ခုဒီနေရာမှာမကလွတ်လင်းတော့တထွေကသူတို့ကမှန်တဲ့သစ္စာစကားပြောတာပဲသူတို့တကုမဟုတ်ဘူးတကုဖြစ်ခဲ့ရင်ရှင်နေပါစေတကုမဟုတ်ခဲ့ဘူးဆိုရင်ရှင်မနေပါစေနဲ့ဒီသစ္စာစကားလေးပဲဒီနေ့တရားကတို့ဆိုရကရှေ့တုန်းကတို့ငမှုတွေမဟုတ်ဘူးလားလို့မင်းကြီးအကြည့်တယ်။မှန်ပါတယ်။ဒါပေမဲ့ကောင်းမှုကုသိုလ်ပြုတဲ့အချိန်ခါကစပြီးဒီတုဇေကျင်ကိုတို့ကဆွနှုတ်လိုက်တယ်။ဆွလို့ပြီးတဲ့အချိန်ခါကောင်းမှုကုသိုလ်တွေကိုစဉ်းစဉ်းချင်းချင်းနဲ့တို့ကြကြနေလားထူထောင်ကြတယ်။ထူထောင်တဲ့အချိန်ခါကစပြီးတို့ရဲ့ကိုကျင့်သီလတွေကစင်ကြယ်နေတဲ့အတွက်တို့ရဲ့သစ္စာစကားတွေကလည်းမှန်ကန်နေတဲ့အတွက်ကြောင့်ရှင်ကမနှင်းဘူး။မနှင်းလိုက်တဲ့အချိန်ခါကျတော့မှသစ္စာရဲ့အနုဘောဖြစ်ကြောင်းရှင်မြင်ကလည်းသိသွားတယ်။ဒီလိုတဲ့အချိန်ကကြတော့ကဲအမောင်းတို့ဒီလိုစလို့ချင်းရင်ဒီတို့ကဘယ်လိုကံကောင်းကံတွေကိုပြုလုပ်နေကြလဲဘယ်လိုအမှုတွေကိုပြုလုပ်နေကြသလဲမေးကြည့်လိုက်တော့အရှင်မင်းကြီးကျွန်တော်တို့ဟာလမ်းဒီမညီညာတာကိုညီညာအောင်ပြုလုပ်ပေးတယ်လမ်းမလေးပြပေါင်းဆုံးတဲ့နေရာတွေမှာတန်လျင်တက်ခုဖို့ရန်အတွက်ဒီရက်ဒီဆောင်လို့လှူဒန်းတယ်ရေတွင်းရေကန်တွေကိုတုဖို့ပြီးတော့ဆောက်လို့လှူဒန်းကြတယ်ဒရားတွေကိုတိဆောက်ပေးတယ်ဒရားတွေကိုနှောင်းဖွဲ့ပေးတယ်ကြိုးတွေနဲ့တုပ်ပြီးတော့အဲ့ဒီလိုကောင်းမှုကုသိုလ်အရရတဲ့ကိုကျွန်တော်တို့ပြုလုပ်နေပါတယ်ပြုပြီးတော့ကျွန်တော်တို့လက်လက်ကျေစပ်နေတဲ့ပုဂ္ဂိုလ်တွေသာဖြစ်ပါတယ်ဆိုပြီးတော့တန်တော်ဥတင်းနေဒီလိုဆိုရင်ဒီဝါဇာကငါ့ကိုဘာဖြစ်လို့ဒီလိုလမ်းပြီးဂုဏ်ချိုနေရတယ်လို့ထပ်ပြီးမေးကြည့်တော့အရှင်မင်းကြီးကျွန်တော်တို့ရှင့်ရခင်ကကောင်းမှုကုသိုလ်ကိုမပြုဘဲမိမိရော့ရော့နဲ့စားလိုက်တော့လိုက်ပြောလိုက်ပတ်လိုက်ဒီလိုနေစဉ်အချိန်ကာတုန်းကတော့သူကကျွန်တော်တို့ကိုအကြောင်းပြုပြီးတော့သူရတဲ့ရတဲ့နဲ့လက်လာပါတယ်ရရှိခဲ့ပါတယ်ဒါပြီးနဲ့ကျွန်တော်တို့ကခုအချိန်ခါမှာတဏိတံဝေကရပြီကောင်းမှုကုသိုလ်ကိုပြုတင်တယ်ဆိုတဲ့အတိညာဖြင့်မကောင်းတဲ့ဒုစရိုက်တွေကိုဆွတ်လို့ပြီးကောင်းတဲ့ကုသိုလ်ရေးကိုတာတစ်ဖက်သက်ရောက်ချပြီးလုပ်နေတဲ့အတွက်သူ့အတွက်ရတဲ့ရတဲ့တဲ့လက်လာပါလေမရဖြစ်နေပြီမရခြင်းကြောင့်ကျွန်တော်တို့ကိုလာပြီးဒီလိုချုံးပြေဂုဏ်တိုင်ခြင်းဖြစ်ပါတယ်ဆိုပြီးတော့တဏှာဥတင်တယ်အဲဒီခါကျတော့မှရှင်မင်းကဗာမေးရှိလေဒါတအယဟတိနာမတရိသန္တော်တို့ဖြစ်ဒုမကကုနေဇာနာတိအဟံမနုဿဟုတ်တဝါပိနတ်သနာပိတုမကံဝတနာကမ္မတုမကံယေဝပုဏ္ဏအာဟရဏိယံကတ္တဝါဒိမိအယံပိဟန္တိတုမကံယေဝဟောတုဘေတုံညာကာရကောပိတုမကံယေဝတသောဟောတုရှင်မင်းကအမိန့်ချလိုက်ပြီတန္တအမောင်းတို့အယံဟတိနာမဤရှင်မင်းကြီးကဒိဋ္ဌံတော်ဒိဋ္ဌံဖြစ်ပါပြီဤသောပိထိုဒိဋ္ဌံဒီလည်းဖက်တုမကံတင်တို့ဤကုနေကုန်ကြီးသူတို့ကိုသာနာတိသိရှိ၍နေပါ၏ဤရှင်ကြီးလည်းတို့ကဒိဋ္ဌံမဲဒိဋ္ဌံဖြစ်ပါလျက်နဲ့တင်တို့ရဲ့ဂုဏ်ကျေးဇူးကိုသိတယ်။အဟံဃာတိကမလို့သောလူသားသည်ဟုတ်တော်အပြည့်ဖြစ်ပါလျက်လီ။ဒုမကံတင်တို့၏ဂုဏ်၏ဂုဏ်ကျေးဇူးတို့ကိုအနတ္တနာမည်မသိရှိပါ။ငါကလူသားဖြစ်ပြီးတော့တင်တို့ရဲ့ဂုဏ်ကျေးဇူးကိုမသိရှိခဲ့ဘူး။ဒုမကံတင်တို့၏ဝတ္တနာကမ္မနေထိုင်ရာရွာကိုဒုမကံယေဝတင်တို့အတားလည်းပုဏ္ဏတဖအာရဏိယဆောင်းယူတတ်ကြီးကိုကတ်တော်ပြည့်ရင်းမိပေးပါ၏။တင်တို့နေတဲ့ရွာကိုတင်တို့ကိုပဲညဝဇအဖြစ်နဲ့အပိုင်စားငါပေးမယ်နော်အယံပိဟတိဤစင်းဒီလည်းပဲဒုမကံယေဝတင်တို့အာသာလင်ဟောတူဖြစ်ပါစေဒီစင်းကိုလည်းပဲတင်တို့ကိုငါပေးမယ်တင်တို့အတွက်တာဒီစင်းဖြစ်ပါစေဘေတုံညာကာရကောဖြစ်ဂုံးတိုက်တဲ့ပုဂ္ဂိုလ်ဒီလည်းပဲဒုမကံယေဝတင်တို့ဤသာလင်ဓာတ်တော်ကျွန်းဒီဟောတူဖြစ်စေတည်း
ကောင်းတိုင်နေတဲ့ဒီမသနယောသာဟာသင်တို့ခိုင်းမှုရအတွက်သင်တို့ရဲ့ကြုံဖြစ်စေဆိုပြီးတော့အမိန့်ချလိုက်နော်အမိန့်ချပြီးတဲ့အခါဘာဖြစ်လဲဤလောဘထာယမေရှင်ပြီးပုညကမ္မံခရောတာတဏ္ဍတဝဝိသေသတိဤလောဘထာယဤမှာစာရွေးမေရှင်ပြီးငါအတွက်လည်းပဲပုညကမ္မံကောင်းမှုကုသိုလ်ကံကောင်းခရောတာပြုကြပါကုန်ဤဒီဤတို့ပြောဆိုရွေးခဏညာသောတရှိစဉ်ဥစ္စာကိုတတဝပေးရွေးဝိသေသတိလွတ်လိုက်လေ ဤ ဒီနေ့မှာကြပြီငါအတွက်လည်းကောင်းမှုကုသိုလ်ပြုလို့ပြပါဒီလိုပြောပြီးတော့မြတ်စွာဘုရားရှိခိုးဥစ္စာတွေပြပြီးတော့တခါတည်းလွတ်လိုက်တယ်လွတ်လိုက်တဲ့အချိန်ခါကျတော့ဘာလုပ်သလဲဒီတဏ္ဍခေတဝဝါရီနာဝါရီနာဟတ္တိအာရုံရှခိသန္တာမန္တယံဒီတိထုမကလူနေဥဆောင်နေတဲ့၃ချင်၃ရောက်တော့ပုဂ္ဂိုလ်တို့ဒီတဏ္ဍစီစဉ်ဥစ္စာကိုပြတော်ဝါယူဆောင်ချက်ကုန်ရဲ့ဝါရီနာဝါရီနာ အလှည့်စီအလှည့်စီအဖြစ်ဟတ်တဲ့ရှင်ကိုအားလုံးရှာအတက်စီကြကုန်ရေကိစ္ဆန္တာသွားကြကုန်နေရှိတော်မန္တယံတိတံမင်းကြလေကိုဤစင်တလက်ကြီးစီးပြီးတော့ကြည့်တဲ့ဥစ္စာတွေယူပြီးတော့သွားကြတယ်။သွားတဲ့အချိန်ကကြတော့သူတို့တိုင်းမင်းကြတယ်ဘယ်လိုလဲ။ဘုံညကမ္မနာမအနာဂတဘောထာယကရိယတိအမဂံပါဏအတ္တဥဒေပင်ပုဖိတံနိလောဘလံဝိယဣမတမေယဝအတဘာဝေဝိပါကံတိတိဘောဥအမောင်းတို့ ဘုညာကမ္မနာမှာကောင်းမှုကုသိုလ်မြည်တီကအနာဂတဘောဓာယအနာဂဘောအတွက်ငါကရိယတိပြုလို့အဘဝေဤအမင်္ဂဗန္နငါတို့အတွက်မှာအမှုကအန္တောဥဒေကေယီအတွင်း၌ဘုဖိတံပွင့်ဝင်နေသောနိလောဘလံဝိယကြာညိုပန်းကဲ့သို့ဣမန္တမေယဝအတ္တဘဝေဤပြစ္ဆုံပံအတ္တဘောနှင့်ပင်လျှင်ဝိဘကံအကျိုးတရားသဂိုဒေတိမေပါဤကောင်းမှုကုသိုလ်ဆိုတာမြတ်သောအဖြစ်နောက်အနာဂတဘောမှာအကျိုးပေးရုံတမတာ ရှိပါတယ်နော်ဒါပေမဲ့တို့အတွက်ကောင်းမှုကုသိုလ်ပြန်ကြည့်လိုက်ရင်ရဲမှာပွင့်နေတဲ့ညာညိုဘန်းကဲ့သို့ဒီဘဝမှာပဲဒီကောင်းမှုကုသိုလ်ကံကအကျိုးလာပေးနေပြီဣဒာနိအတိရေကံပုံညာခရိတာမှာဣဒာနိယခုခါ၌အတိရေကံဆရတဘုတို့ရဲ့ပုံညာကောင်းမှုကုသိုလ်ကိုခရိတာမှာငါတို့ပြုကြပါကုန်အာဣတိဣသောမန္တယံတိတမင်ကြလင်ကုန်ဤ ဘုက္ခမဆရတဲ့ဘုတို့ပြီးတော့တို့ကောင်းမှုကုသိုလ်တွေပြုကြမယ်ဆိုပြီးတော့တိုင်မြင်ကြ။ဘေကံကအကျိုးပေးလဲလို့မြင်တော့တို့ကောင်းမှုကုသိုလ်ပြုနေခြင်းအချင်းခံမှာဖြစ်ပေါ်ခဲ့တဲ့ပထမဆုံးစေတနာမြတ်စွာကအကျိုးပေးနေတယ်နော်။ပြစ္ဆုံပန်းမှန်လဲဒီပထမဆုံးကုသိုလ်ကံဒီကအကျိုးပေးတတ်ပါတယ်။ဒါကြောင့်အကျိုးပေးတော့တို့ဘာလုပ်ကြမလဲလို့တို့တိုင်မြင်ကြ။တိုင်မြင်တဲ့အချင်းခံကြတော့ဘ
about a bump, she will ya, and dread. The idea is on the hood, the Mayoni decura, do solo din, eh, look, damn ya. And the solo de a jinka mother, but it is through sitting in Nagi Jack me to cook chin, pale. I'm your dominator, the gum of good old death man, my body. ဒုရုံကနည်းနည်းထိထားတာဟုတ်နော်ကောင်းမှုကုသိုလ်ကဒီအမျိုးသမီးတွေထဲမှာမပါစီရဘူးအဖို့ဘာကကောင်းမှုကုသိုလ်ရဲ့အဖို့ဘာကကိုတင်းလို့တို့မပေးဘူးတို့ကြီးကကောင်းမှုကုသိုလ်ပြုမယ်လို့တမ်းမြင်ကြတယ်အဲဒီလိုတမ်းမြင်လိုက်တဲ့အချိန်ကကြတော့ဘာဖြစ်လို့လဲဆိုတော့ဒုက္ခကတော့ကိုယ်ဓမ္မတွေဆိုပြီးတော့ဖန်သွားတဲ့အချိန်ခါတုန်းကဒီအမျိုးသမီးတွေထဲမှာရုပ်တလေမြတ်တော်လဲတို့လွတ်မြောက်အောင
machibu, machida again, but it, eh? Do bad that do the eater. And now a boy canada, gone, eh? A chub canada, a punk canada, gone, eh? The diluji bedroga, bioda, eh? No? That's all. Dino go to come good way, a poor bagago. My brain name moves with a diamond yard. Diamond yard, I think I did a buffet, eh? Little mimi to Ingobia. Young me, I think I did a deed, sent a dread. Then they name that throw Tommy a total good of the Tommy's good and then a jeeb on your body. The only only Tommy the Sophie, you let us say, the only only yet the Sophie, you let him yet the Zizi, you like that. Eddie Tommy the Sophie, yet the Zizi, say a dirt leader, as I had a long love about it. No? One by G, got it? One by G, they think I got a throw by the red door away. Did they cook? Cook me that thing up.Shut down, cut it, eat it, go sing a land, lay land clean and meet it, near the yard and sweeping post on beer. And you did it when you meet it and sing a gentleman. The idea is on Solo Goya and Joseph Atto Jack. Joseph Atto Lady and sing a gentleman, Bob Jadana, little cook, Paula Lester, Maga, Lulia Maga, HMA, Susa, that good of my say that Nanda Sovito, HMA, Lee, we seen it. See the thing I get a good of my so that and you do me a new video.Let the man look at the guy, he can't think of it, look at Queen Yesure. Among all,
မနေ့စောစောထက်ကြပြီးတော့ဘွားနေကြတယ်အမောင်တို့ကိုယ်တိုင်ဘွားနေကြတယ်ဘာလို့များလုံနေကြတယ်လဲလို့မေးကြည့်တော့အာတို့တရားကြီးတစ်ဆောင်ဆောက်နေတယ်ဇီယာကြီးတစ်ဆောင်ဆောက်နေတယ်ဆိုလို့ရှိရင်အဲ့ဒီဇီယာကြီးမှကောင်းမှုကုသိုလ်အဖို့ဘာကကိုကျမလည်းပန်းဝင်အောင်ဆောင်ရွက်ပေးပါမရဘူးနဲ့တူတယ်အမျိုးသမီးတွေကိုဒီကောင်းမှုကုသိုလ်ရဲ့အဖို့ဘာကကိုမပေးနိုင်ဘူးဆိုပြီးတော့တို့ဆုံးဖြတ်ချက်ချထားကြတယ်အဲ့ဒီလိုဆုံးဖြတ်ချက်ချရင်ဘာလုပ်မလဲလုံကုန်လုံကြီးလေးပေါ့နော်သာဝတိကိစ္စအထကဟာပဏိတတဝတာတယေနာကိနာစီဥပယေနမေရှပတိကံကရောဟိတိအာဟာတတဖမင်သာထောမြုသမီးနိဝိနေကိတံလတမဆရာတိအထကဟာပဏိအတပြန်ရှိတတ်တို့ကောတတဝပိယေတတဖမင်ယေနာကိနာစီဥပနိယေနတစုံတစ်ခုသောနိလံဥပအဖြစ်မေရှကျွန်တော်မှာအပတ္တိကကောမှုကုသိုလ်ရဲ့အဖို့ကိုကရောဟိရအောင်ပြုလုပ်ပြီးပေးပါဤတီတို့အာဟပြောဆိုလေ၏ဘာပေးလိုက်ကြလဲအတဗျာရှိကြတဲ့ရှိတုန်းကတော့တော်တော်တန်ဖိုးရှိပုံရတယ်နော်အတဗျာရှိကြပေးပြီးတော့လက်ဆောင်ထိုးလိုက်တယ်လက်ဆောင်ထိုးလိုက်တဲ့အချိန်ကကျတော့ဟိုဘက်ကလက်သမဆရာကြီးကဘာပြောမလဲသာဓုအမသမီးကောင်းပြီတဲ့ဟောတို့ဝန်ခံလိုက်တယ်နော်ဝန်ခံပြီတဲ့အချိန်ကကျတော့မှဘာဖြစ်လဲမနေ့စိုးစိုးသူကနေခတ်စိုးစိုးလေးထထပြီတဲ့အချိန်ကကျတော့ရွာလေသွားဘယ်နဲ့တော့အမောင်တို့ငုတိလမ်းဘုံကမရောက်ကြသေးဘူးလားဘာလို့ညာတာသူကအတန်ကြည်ချင်းနဲ့ကြွေးကြော်လိုက်တယ်ကြွေးကြော်ပြီးတဲ့အချိန်ကကျတော့အာလုံးလမ်းဘုံရောက်လာတဲ့အချိန်ကကျတော့မဘာဖြစ်လဲကဲမင်းတို့ရှေ့ကနေသွားနေကြကွယ်ငါ့မှာလုံးစက်ကိစ္စလေးတခုရှိနေသေးတယ်ဆိုပြီးသူများတွေကအရင်လွတ်လိုက်တယ်လွတ်ပြီးတော့သူကတော်တဲ့သွားသွားတဲ့သွားပြီးတဲ့အချိန်ကကျတော့တပင်တပင်သူကရွေးချယ်တယ်ရွေးချယ်ပြီးတဲ့အချိန်ကကျတော့အဲ့ဒီမှာဟိုတရက်ကတော့ခမန်းဘုန်းကြီးကြည့်ရတာပေါ့လေတရက်ကခမန်းဝင်းနဲ့တူပါတယ်ကောင်းဝင်းစတဲ့ခါကျတော့အချင်းရနေရီဒိုင်းနေနားပေါ်ရအတွက်အလဲကောင်းမှပိနေတယ်ဆိုတဲ့တိုင်တစ်ခုလိုအပ်နေတယ်။ဒီခရင်ပုံစံလိုပေါ့ခရင်လေးကအလဲကောင်းတိုင်မှာလာပြီးစုတယ်လို့ပဲ။အဲဒီလိုတိုင်တိုင်လိုအပ်တာဖြစ်တော့ဒီပိနေတယ်လို့ဖို့ရအတွက်အထွတ်တက်ဖို့ရအတွက်တိုင်တိုင်ကိုသူကကြက်ကြက်နဲ့ရွေးချယ်ပြီးတော့ဒေချာလက်သမပညာဖြစ်ရွေးလိုက်တယ်။ရွေးပြီးတဲ့အချိန်ကကျတော့မှအဲ့ဒါသူ့တို့ရဲ့အိမ်ကိုသူကပုတ်ထားလိုက်တယ်။ငါကယူခဲ့ပါလို့ခိုင်းလိုက်တဲ့နေ့ကျမှဒီတက်ဒီတိုင်ကိုထုတ်ပြီးပေးပါဆိုပြီးတော့ဒီစကားလုံးတေချာမှတ်ထားမှတ်ထားပြီးတဲ့အချိန်ကကျတော့တခြားပစ္စည်းတွေအလုံးပေါ်လေးရက်ဆော့ဖို့ရအတွက်ပစ္စည်းအဝဝါတွေအလုံးစုဆောင်းပြီးပြီသူဆောင်းမိတဲ့အချိန်ကကျတော့မှဖောင်ဒေးရှင်းတိုင်းတွေတူတယ်အုပ်ဒေးစီတဲ့စက်တွေဖြစ်ပေါ်လေးရက်အဆောက်အုံတွေအလုံးလုံးပြီးတဲ့အချိန်ကအချိန်ရင်တွေတင်ကဏိကြကမှလက်သမဆရာကြီးကဘာပြောလဲတို့တော့တခုတော့မင့်နေပြီကွယ်ဟာဘာမင့်တယ်ဒီတဲ့ခမရပြောလိုက်လို့ချင်းခဏခဏခမရမေ့မေ့နေတာပဲဘာမေ့လဲလို့မေ့လိုက်တဲ့အချင်းကကြတော့ဒီအချင်းလေးတွေကဘယ်မှာသွားပြီးတော့ယက်တည်မလဲအလဲကောင်မှယက်တည်ဖို့ရမရှိဖြစ်နေပြီဘိန်းနေတယ်ဆိုတာယက်ဖို့ရတင့်နေပြီဘယ်နေရာမှာဒီဘိန်းနေတယ်ယက်နိုင်မလဲဩယူရင်းလျှောက်ရှားလေယူရင်းလျှောက်ရှားမယ်ဆိုလို့ချင်းတော့ဘိန်းနေတယ်တော့ယက်မှာပေါ့ဒါနဲ့မကလွတ်လင်ဥဆောင်နေတဲ့လွတ်လင်တွေကဒီယူရင်းမှာလျှောက်ပြီးတော့ဘိန်းနေတယ်ရှားတယ်ရှားလိုက်တဲ့အချင်းကကြတော့နောက်ဆုံးသူအငွက်ရိုက်နေတာဖြစ်တော့အဲ့ခုနကသူတို့မှာရဲ့အိမ်မှာတွားပြီးတော့ဒီပိနေတဲ့ကတွေ့တယ်အဖိုးပိပြီးတော့ဝဲတယ်။အာကျမအဖိုးပိပြီးရောင်းထတဲ့လုပ်ငန်းရတော့မပြုတ်နိုင်ဘူး။အကယ်၍ကျမကကောင်းမှုကုသိုလ်အဖိုးဘာကဒီထက်မှပါဝင်ခွင့်ပြုတ်မယ်ဆိုလို့ရှိရင်ကျမထူလိုက်တယ်။ဘယ်လို့မှပါဝင်ခွင့်မပေးနိုင်ဘူး။အဖက်ကလည်းတင်းတယ်။နင့်ကရောင်းမယ်ဆိုရင်တော့ဝယ်သွားမယ်။ကောင်းမှုကုသိုလ်ရဲ့အဖိုးဘာကတော့ဒီထက်ဝင်ခွင့်မပေးနိုင်ဘူးဆိုပြီးအတင်းကျဖြစ်တော့ပြန်လာရော။ပြန်လာတဲ့အချိန်ကကျတော့တင့်ကပိနေတယ်လုံးမဲ့တင့်ကပါမလားလို့ရသမဆရာကြီးကတင့်ကိုမေးတယ်မေးလိုက်တဲ့အချိန်ကကျတော့ကျွန်တော်တို့ဒီအမျိုးသမီးတယောက်ကတော့ဒီထက်မှကောင်းမှုကုသိုလ်အဖို့ဘာကပါဝင်ဆိုမလုံးမမပြုတ်နိုင်ဘူးဒါကြောင့်ဒီတင့်ကိုကျွန်တော်တို့သွားခုံမယ်တော့မှသွားရှာမယ်ဟာရှာလို့ရှိရင်ဒီနေ့ကအချိန်မမီတော့ဘူးနဲ့တူတယ်သူကညံမောတက်နေတယ်ညံမောတက်နေပြီးတော့အချိန်မမီတော့ဘူးနဲ့တူတယ်ဆိုပြီးသူကနားလည်းတရားဆောင်ဖို့လို့နော်နားလည်းကြောင်ဆောင်ပြီးကောင်းငင်ကိုအသာလေးမော့ကြည့်လိုက်တယ်မြင်လားမမြင်လားတော့မပြောတတ်ဘူးဘုန်းကြီးကတော့မြင်မှမထင်ဘူးနော်။ကောင်းငင်ကမှောက်ကြည့်ပြီးတော့ဒီနေ့ကလက်ခတ်သိကောင်းတယ်။ဒီလိုလက်ခတ်မျိုးကနောက်နှစ်တစ်နှစ်ကျော်မှသာလေဒီလိုလက်ခတ်မျိုးကပြန်ပြီးဆုံးလိုက်မယ်သူကနည်းနည်းလေးဖြီးလိုက်တယ်။ဖြီးလိုက်တော့မကလှုပ်လှဲ့တော့ဥစ္စာအနေနဲ့ပုံကိုယ်တွေကလည်းနည်းနည်းယုံသွားတယ်။အဲဒီတော့နောက်တစ်နှစ်ကျော်မှဒီလက်ခတ်မျိုးကျုံမှဆိုတော့မင်းတို့တက်ကလက်ဖမ်းမှရမယ်ဆိုလို့ချင်းဒီကောင်းနေတဲ့လက်ခတ်ကြီးလွှဲသွားလိုက်မယ်ဒီနေ့မှရမှဖြစ်မယ်ဒါကြောင့်ဒီအမျိုးသမီးကိုလည်းကောင်းမှုကုသိုလ်ပြုဖို့ရန်အတွက်အဖို့ဘာကပါဝင်ခွင့်ပေးလိုက်ပါသူကနည်းနည်းမဲဆွဲတယ်။ဘာဖြစ်လို့မဲဆွဲလဲ။အသက်ပြရှိကြရထားတယ်လေဟုတ်တယ်မလား။အဲဒီလိုမဲဆွဲလိုက်တဲ့အချိန်ကကြတော့မှကဲဒီလိုဆိုလို့ရှိရင်လည်းပါဝင်စေဆိုပြီးတော့သဘောတူလိုက်ရတာပေါ့လေသဘောတူပြီးသိယူလားယူလာပြီးတဲ့အချိန်ကကြတော့အတကာတဲ့အဲ့ဒီမှာပြဿနာလေးတစ်ခုအမျိုးသမီးတို့ရဲ့ညံပေါ့
ဒါကလည်းတခုကဘာပေါ်လဲဆိုတော့အဲ့ဒီတစ်ကိုမကလွတ်လင်ဥဆောင်တဲ့ပုဂ္ဂိုလ်တွေကပရမတ္တကလာယူတယ်နောက်တစ်ချိန်လာယူလိမ့်မယ်ဆိုတာလည်းသိတယ်နောက်တစ်ချိန်လာမယူရင်စัจ जा လေးမှာဒီသူတို့မကမလွတ်လိုက်လည်းအဲ့ဒီမှာသူတို့မကြည့်ရဆိုပြီးစလုံးလေးထွန်းထားတယ်ထွန်းပြီးတော့အဲ့ဒါကအိုးအတိတ်ကလေးနဲ့တိတ်ချပတ်ထားတယ်ပတ်ထားပြီးတော့လာယူတဲ့ပုဂ္ဂိုလ်တွေကျတော့ဘာမှလိုက်တယ်အချင်းရနေထုတ်ရတဲ့ညတွေ၈ခုသို့မဟုတ်၁၆ခုလောက်တင်ပြီးတဲ့အချိန်ကကျတော့မှဒီပတ်ထားတဲ့အိုးကိုဖြီးပါမတင်ရမဖြစ်မဖြီးပါနဲ့ဆိုပြီးတော့သူကဒီလိုမှားလိုက်မလိုက်တဲ့အချိန်ကကြတော့မှအဲ့ဒီအတိုင်းပေါ်လေးတင်လိုက်ပေါ့တင်ပြီးတဲ့အချိန်ကကြတော့မှအချိန်နဲ့တွင်းပြီးတွင်းပြီးတဲ့အချိန်ကကြတော့မှ16ချောင်းတော့တွင်းပြီးတဲ့အချိန်ကကြတော့မှအဲ့ဒီပိတ်ဆက်ကိုဖြီးလိုက်တယ်ဖြီးလိုက်တဲ့အချိန်ကကြတော့နည်းနည်းအသိအလေးမှရှိတဲ့ပုဂ္ဂိုလ်ကတော့မော့ကြည့်လိုက်တော့အဲ့ဒီမှာစလုံးကြီးတွေ့ရှင်းရှင်းကတော့ဒီခွတ်တဲ့ကတော့ဒီစာရေးတဲ့အတက်တော့ပေါ်နေပုံရပါတယ်စလုံးကြီးတွေ့လိုက်တဲ့အခါကျတော့ဒီစလုံးကြီးကဘာတွေလဲဒါကစာဖတ်တဲ့ပုဂ္ဂိုလ်ကတော့သူတို့လိုက်ရှာတယ်ရှာပြီးတဲ့အချိန်ကကြတော့အဖတ်ခင်းနေတယ်အဖတ်ခင်းနေတဲ့အချိန်ကကြတော့မှအဲ့ဒီမှာဗာရိထားလေဣဇိယတိသူတို့မှာပြည်တယ်ဆိုပြီးဒီဇိယကလေးသူစာရဏီထိုးထားတယ်။အာဒီလိုဆိုရင်တင်းတို့ကဒီလောက်အပင်မခံထားတဲ့တိုင်ကြီးတိုင်နဲ့သူကသူတို့မှာပြည်နံပါတ်ခံတယ်ဘယ်လိုမှမဖြစ်နိုင်ဘူး။ဘာမပေးနိုင်ဘူးဆိုဖြစ်ပြောမပေးနိုင်ဘူးညင်းနေလို့မှလက်သမားဆရာကြီးကလည်းခါရတဲ့တန်နေရိုက်ထားလိုက်တာအကုန်လုံးပြီးသွားရောဟုတ်တယ်မလား။မွေရှိကြကတန်ဖို့မရှိဘူးလား။တန်ဖို့ရှိတော့တယ်နော်။အဲ့ဒီပုံစံစနစ်အဖြစ်ညလိုက်တော့ကောင်းမှုကုသိုလ်အဖို့ဘကရသွားပြီ။ရတော့လိုက်တဲ့အချိန်ကကြတော့မှဘာဖြစ်လဲအဲ့ဒီမှာအချင်းရနေတက်ပြီးတော့ဒီဇီယကြီးဆောက်လုပ်လိုက်တဲ့အချိန်ကမှဒီဇီယမှသူကဘာရှိတယ်လဲသုံးဖို့သုံးစုခွဲထားနော်သုံးဖို့သုံးစုကတော့တစ်ခုကတော့မင်းစုရာဇာမြတ်တက်ခုဖို့ဆိုပြီးနေရာတစ်ခုတည်တန်ထားတယ်တချို့တဏျာကတော့သူစီရမြတ်တက်ခုဖို့တဏျာကျတော့လူနာမြတ်တက်ခုဖို့ဆိုပြီးတော့အပိုင်းကန္တသုံးခုခွဲထားလိုက်တယ်ခွဲထားလိုက်တဲ့အချိန်ကကျတော့အဲ့ဒီဇီယမှာသူတို့ခင်းထားတဲ့ပြင်းလေးက33ချက်ဆိုတော့တော်တော်လေးကြီးတဲ့ပြင်းလေးလို့ယူဆရပါတယ်နော်အဲ့ဒီ33ချက်မှာသူ့ရဲ့နာမည်သူ့ရဲ့အမှတ်သားလေးတွေနဲ့သူတို့နာမည်လေးတွေလို့ယူဆရပါတယ်အမှတ်သားလေးတွေလောက်ထားတယ်လောက်ထားလိုက်တဲ့အချိန်ကကျတော့ရှင်ကိုလည်းသူတို့ကအမှတ်သားပေးထားတယ်အကြိမ်အဲ့နဲ့အာဂန္တုတယောက်လာတဲ့အခါမှာဘယ်ပြင်းပေါ်မှာထိုင်ကြလဲထိုင်လို့ရှိရင်အဲ့ဒီပြင်းပေါ်မှာထိုင်တဲ့ပုဂ္ဂိုလ်ကဒီအဲ့တဲ့အာဂန္တုအတွက်ခြေစိပေးခြင်းနိမ့်နှိပ်ပေးခြင်းခဲဘဲဘောခြင်းလှူဒန်းပေးခြင်းအိယာနေရာခင်းပေးခြင်းအစရှိတဲ့တောင်းအယယကိုအကုန်လုံးရွက်ဆောင်ရမယ်ဒီလိုသတ်မှတ်ချက်ထပ်ထပ်အဲ့ဒီသတ်မှတ်ချက်ပြီးပြီးတော့ရှင်ကိုယ်နဲ့တင်ပေးထားတဲ့ဆင်ကလည်းတော်တော်လေးလိမ်မာပါတယ်လိမ်မာလိုက်တဲ့အတွက်ကြောင့်မဖြစ်တယ်အဲ့ဒီရောက်လာပြီဆိုရင်ဘယ်ပြင်းမထိုင်နဲ့ဆင်ကအရင်ကြည့်တယ်ကြည့်ပြီးတဲ့နဲ့အဲ့ဒီပုဂ္ဂိုလ်ကိုဘုနဲ့ကဒီပြင်းချက်ပိုင်ရှင်အိမ်ထံခေါ်သွားလိုက်ခေါ်သွားပြီးတော့အဲ့ဒီမှာအိမ်ရှင်ကအကုန်လုံးအသက်တာအယယခြင်းစင်းချင်းရေချိုးပေးခြင်းနိမ့်နှိပ်ပေးခြင်းခဲဘဲဘောခြင်းကျွေးခြင်းအိယာနီယာခင်းပေးခြင်းအစရှိတဲ့လုပ်ငန်းရအလုံးပြုလုပ်ပေးတယ်နော်အဲ့ဒီပုံစံစနစ်အဖြစ်သူတို့ကကောင်းမှုကုသိုလ်တွေကိုပြုခဲ့တယ်ပြုခဲ့လိုက်တဲ့အချိန်ကကြတော့မကလွတ်လင်ကမလုပ်တလေအဲ့ဒီမှာဒီဇေယကြီးရဲ့မနှံ့မကန်တဏျာမှသူကပင်လေကတိပင်တပင်စိုက်ပါတယ်ပင်လေကတိပင်စိုက်ပြီးတော့အဲ့ဒီပင်လေကတိပင်ရအောက်မှာကျောင်းဖြာကြီးတက်ခုသူကခင်းထားတယ်သူရဲ့ကောင်းမှုကုသိုလ်ပဲနော်နောက်တခုသူရဲ့အင်းရှင်မတဦးဖြစ်တဲ့နန္ဒာကမလုပ်တဲ့အဲ့ဒီဇေယကြီးနဲ့မနှံ့မကန့်မှရေကန်ကြီးတက်ခုတူးပြီးတော့သူကလှူတယ်စိတ်ဓာတ်အမြင်ရှိတဲ့အင်းရှင်မကြတော့မလုပ်တလေအဲ့ဒီဇေယကြီးနဲ့မနှံ့မကန့်မှပန်းဥယင်တက်ခုသူကလှူတန်းနေသူတို့ရဲ့စိတ်ကူးပဲနော်လှူတန်းနေတဲ့အချိန်ကကြတော့အားလုံးတို့ရဲ့အကြီးအကဲဖြစ်နေတဲ့မကလူလည်းအလုံးနဲ့မှအကြီးကဲဖြစ်နေတဲ့သူဇာတာကတော့မလုပ်တည်းလေ။သဗ္ဗဇိတိကပါဏအာတတံခေတဝအတ္တဘဝမန္တယမန္နာဝဝိသရဏိသဗ္ဗဇိတိကအလုံးစုံတို့နဲ့အကြီးကဲဖြစ်သောသူဇာတာတိကအာတတံမှန်ကုန်ခေတဝကံ၍အတ္တဘဝမိမိရဲ့ခန္ဓာကိုအတ္တဘဝကိုမန္တယမန္နာဝတန်ဇာရှင်လျက်တာနှင့်ဝိသရဏိလှည့်လည်၍နေမည်ဤ။အလုံးနဲ့မှအကြီးကဲဖြစ်နေတဲ့ဒီသူဇာတာကမှန်လေးတည်းချမှန်ကိုကြင်ပြီးတော့မိမိခန္ဓာကိုအတ္တဘောကိုအမြဲတမ်းလှပ်ပအောင်တန်ဆာဆင်ပြီးတော့လှည့်လည်နေတယ်။ဘယ်နဲ့တော့ဒီစကားကိုလက်ခံနိုင်ပါမလား။ဘုန်းကြီးလည်းအမှတ်တမဲ့တခါတုန်းကမြင်ဘူးပါလေ။နော်ဆေးရုံတက်နေရင်လည်းဆေးရုံဘုန်းကြီးခန်းထဲရောက်လာတော့ဘေးနားကတခါကြီးတယောက်တခါကြီးတယောက်ကြီးလာတဲ့ဧည့်သည်ကလေးမလေးတော့ကြမှန်ထုတ်ပြန်ပြီးကြည့်ပြန်ပြီးလိမ့်ပြန်ပြီးတော့ကြမှန်ထုတ်ပြန်ပြီးကြည့်ပြန်ပြီးလိမ့်ပြန်ပြီးဟာနေ့ဒီလောက်ဆိုရင်တက်နိုင်မှာတော့မလားနေရှုရှုနေပဲလိမ့်ပါလားလို့ဘုန်းကြီးကဒီလောက်ပဲပြောလိုက်ပြီဟုတ်တယ်မလားသူကဒီပုံစံနဲ့တူတယ်နော်ဒီတော့ရှစ်ခေတ်တုန်းကလည်းဒီပုံစံကရှိခဲ့မှုတော့ခုခေတ်မှလည်းဒီပုံစံကြီးကရှိနေတယ်နော်
မဂောတံအာဟပတိသူရမသာလာယပတိကသဒ္ဒနန္ဒပောခရဏိခဏပိတိစေတမလဝုစီရောပပိတိတဝပန္နပုညကမ္မနမထတိဧကပုညကရောဟိပတိပတိရှင်မသူရမသူရမတိကသာလာယစီယဤပတိကကောမှုကုသောအဖို့ဘာကကိုဇာတပြုလုပ်ခဲ့လေသည်သူရမကတော့ဒီစီယကြီးမှကောမှုကုသောအဖို့ဘာကတခုရရှိအောင်သူကပြုခဲ့ပြီးပြီနန္ဒနန္ဒတိကပောက္ခရဏိယေကံကိုခဏပေးသည့်တုစီခဲ့လေပြီနန္ဒကယေကံကြီးတုဖို့ပြီးတော့ကောမှုကုသတခုပြုခဲ့ပြီစိတ္တစိတ္တတိကမလာဝစီပံဥယင်တို့ကိုပမ္မင်တို့ကိုရောပါပေးသည့်ဆက်ပြုစီခဲ့လေပြီစိတ္တကတော့ပဉ္စဉ္ကြီးတခုတည်ပြီးတော့ပမ္မင်တွေကိုဆက်ပြုစီခဲ့ပြီတဝပဏ္ဏသင်အဖို့ကဘုညာကမ္မန္တမှာကောမှုကုသကံမြည်သည့်နတ်တိမရှိဖြစ်ခဲ့လေ၏သင်အတွက်ကြည့်မယ်